အားလုံးမင်္ဂလာပါ။ပန်ဆယ်အလောကျမှပြန်လည်းကြိုဆိုလိုက်ပါတယ်။ခုဗီဒီယိုလေးကတော့ကျွန်တော်တို့ရဲ့ဆရာအောင်မြတ်ထေရဲ့ပကြီးရေးရာနဲ့ပုံဆွဲအခြေခံများဆိုတဲ့စာအုပ်ကနေပြီးတော့ geometry ပုံများဖြင့်လေ့လာခြင်းဆိုတဲ့ခေါင်းစဉ်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဆရာကိုဒီနေရာနေပဲခွင့်တောင်းလိုက်ပါတယ်ဗျ။ဂျီအိုမေတရီပုံများဖြင့်လေ့လာခြင်းမြင်ကြောင်းများကိုအခြေခံ၍ရေးဆွဲထားသောဂျီအိုမေတရီပုံစံများဖြစ်သည့် subway, struggan, trigan စသည်တို့သည်ပကြီးရေးမိသူများစတင်လေ့လာရမည့်အခြေခံပုံစံများမျိုးမျိုးပင်ဖြစ်ပါသည်။ထိုမှတစ်ဆင့် point, line, shape, form အစဉ်အတိုင်းအဆက်အပြောင်းမှအခြေခံတဲ့၎င်းမြင်းတွေဟာ shape ဟုတဲ့ပုံစံ y 4000စသည်ဖြင့်ရရှိလာသကဲ့သို့ထိုပုံစံများမှာတစ်ဆင့် form ဟုသောဒုတွေကိုပေါ်လွင်လာစေပါれထို့ကြောင့် survey မှာ salon struggan မှာကုပါတုံ trigan မှာသုံးမြောင်တုံစသည်ဖြင့်အစဉ်စဉ်ရရှိလာပါれထို့ကြောင့်ပကြီးရေးဆွဲလေ့ကျင့်သူသည်တစ်ဆင့်ချင်းအလိုက်ရေးကျင့်ရေးဆွဲရပါမည် geometry မှာရရှိသောလေ့ကျင့်ရန်ပုံများမှာကုပါတုံ cylinder ဒူလုံးရှည်ဒူလုံးကျုံ salon6မြောင်းဒူဂျုံ3မြောင်းဒူဂျုံစသည်ဖြင့်ပုံစံသေးသေးရှိကြပါတယ်။၎င်းပုံတရံများကို line ဖြင့်ဒူးတဲ့ပေါ်ရေးဆွဲလေ့ကျင့်ထားကြရမည်ဖြစ်ပါတယ်။နောက်လာမယ့်အခန်းများတွင်၎င်းပုံစံများဖြင့်စံပြုတ်ရေးဆွဲကြရမည်ဖြစ်သည်။တဘာဝရှိမိတိပုံမဆို၎င်းအခြေခံပုံတရံများဖြင့်ခွဲခြားစိတ်ပြာရေးကြည့်လျင်လှည့်စားထားသောရုပ်တရံများသည်အရှင်းဆုံးပုံစံဖြစ်ပေါ်လာမည်ဖြစ်တယ်။သို့မှသာမည်သည့်ပုံသည်မည်သို့သောတရံမျိုးဖြင့်ဖွဲ့စည်းနေသည်ဟုဝေခွဲနိုင်လာမည်ဖြစ်ပြီးစမ်းသစ်သောအမြင်များဖြင့်လည်းကြည့်ရှုလာနိုင်မည်ဖြစ်ပါれ။ဒါပြီးရင်တော့မြင်းကြောင်းများရဲ့တင်ဂီတာနဲ့၎င်းတို့ရဲ့သဘောတရားများမြင်းမှတ်ဟာဆိုရင်ဖြောင့်မတ်မှန်ကန်ခြင်းတည်ကြည်ခံနာခြင်းကိုပေါ်ဆောင်ပါれ။မြင်းလဲဟာဆိုရင်ငြိမ်သက်လဲလျောင်းခြင်းကိုပေါ်ဆောင်ပါれ။မြင်းဆောင်ဟာဆိုရင်စွဲငင်ခြင်းတွန့်ကန်ခြင်းသဘောတရားကိုပေါ်ဆောင်ပါれ။မြင်ကုန်များဟာဆိုရင်တစုံတစ်ခုကိုဖုံးကွယ်ထားခြင်း၊တိုးဝှက်ထားခြင်း၊ဝိုင်းနေခြင်းစသည်တို့ကိုပေါ်ဆောင်ပါတယ်။မြင်ကွက်များဟာဆိုရင်ဖွင့်ဟာခြင်း၊ပွင့်လင်းတာယာခြင်းနဲ့ပျော်ရွှင်လွတ်လပ်မှုကိုပေါ်ဆောင်ပါတယ်။မြင်မောက်ဟာအမြင်ကိုပေါ်ပြတယ်။မန်ဝင်ကြွားခြင်း၊ထဲဝါခြင်းတွေကိုပေါ်သားပါတယ်။မြင်ကွက်ရှည်ကတော့အနက်ကိုပေါ်ပြပြီးတော့ရောင်ရဲတင့်တယ်ခြင်းကိုပေါ်ဆောင်ပါတယ်။မြင်းကောက်များဟာပျော်ပြောင်းလှုပ်ရှားမှုနှူးညံ့စည်းမျိုးမှုတွေကိုပေါ်ဆောင်ပါတယ်။မြင်းကွေများဟာတည့်တည့်မင်္ဂလာတိုးများ၍မြင့်မြတ်စေမှုသဘောတရားကိုပေါ်ဆောင်ပါတယ်။မြင်းဆက်ဝိုင်းလို့ခေါ်တဲ့ cube မြင်းတွေကတော့အဆုံးစားမရှိလက်ပတ်ဆက်သွယ်မှုနဲ့စူးစိုက်မှုတွေကိုပေါ်ဆောင်ပါတယ်။မြင်းတေးလေးတွေပေါ့နော်ဒိုင်းလေးတွေကတော့နှူးညံ့ပျော်ပြောင်းတဲ့မခိုင်မာခြင်းကိုပေါ်ဆောင်ပါတယ်။မြင်းတုပ်ဆိုရဲမြင်းထူတွေပေါ့နော်ဒါတွေကတော့တေကြသောဒူးတဲ့အင်အားခိုင်မာမှုတွေကိုပေါ်ဆောင်ပါတယ်။မြင်းပြန့်ကျဲများဟာအထိတ်တလန့်အနောက်အဆက်ရှိမှုကစင်ကလျာဖြစ်မှုတွေကိုပေါ်ဆောင်ပါတယ်။မြင်းတို့မြင်းပြတ်တွေကတော့အရေးကြီးအလင်းလိုဖြစ်ခြင်းကိုပေါ်ဆောင်ပါတယ်။မြင်းလိန်ကောက်များအချိုးမကျခြင်းနဲ့ရှုပ်ထွေးပွေတီခြင်းကိုပေါ်ဆောင်ပါတယ်။လိုင်းတို့မြင်းများဟာချောမွတ်ခြင်း၊ငြိမ်ညောင်းခြင်း၊တာယာနာပျော်ပဲဖြစ်ခြင်းစာဒီလိုပေါ်ဆောင်ပါတယ်။ Okay ဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲ။နောက်ဗီဒီယိုတွေများမှာဆက်လက်တွေ့ကြရအောင်။ Channel လေးကို Subscribe လုပ်ခဲ့ရသေးရင် Subscribe လုပ်ခဲ့ပေးဖို့ကြိုးပမ်းပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ဗျာ။